in my net to is equal to 3. Hold on, teacher. Yes. 3, 2, 1, 2, and 3. What? Okay. 你在吵吗？我吵他。我吵没？ 你都吵没吵？ Only you have 3, and take 2. You have only 1 left, right? Okay. Right. ဟုတ်ကြီးမှန်ပါဘူးကိုသားသမီးတိတက်တယ်ဆိုရင်မိဘတိုင်းကပီတိဖြစ်တာပဲလေနော်ကျွန်တော်တို့မှမဟုတ်ပါဘူးမိဘတိုင်းကဒီလိုမျိုးကိုသားသမီးတွေတက်နေတာကိုသားသမီးတို့လူချင်းလူခင်ပေါ်များတာဆိုရင်လူတိုင်းကပီတိဖြစ်ရတာပဲလေကိုလည်းမိဘဆိုတော့ပီတိဖြစ်ပါတယ်တမီးကအားနေတော့အဲယွတ်နေတာသူ့စားတယ်ကာကြီးကခါခွေကယွတ်နေသူ့မားနဲ့တကယ်လုံးလေးကိုကြားရင်ကိုကလမ်းပြင်ပေးတာပေါ့အဲမေးရကြားရင်လ
ုဘူးမလုံးနဲ့ဆိုရင်သူမလုံးပါဘူးဟုတ်မချောနဲ့ကဘာလို့လို့ပေါ့မာရှေ့မှာပြောသွားတယ်လို့ပဲဇလန်တွဲထဲမှာပြောသွားတဲ့အချိန်မှာအပိုင်းနှစ်လောင်းတင့်မှာနှစ်မှာပြောသွားတဲ့နည်းဘာလို့လို့ပေါ့လေဘာလို့လို့အဲခိုင်းမှာသူနဲ့ကိုနဲ့အတူတူအဲနေခဲ့တာပေါ့နေခဲ့ပြီးတော့မှအခုရန်ကုန်သွားချင်းပြောင်းသွားတာပြောင်းပြီးကိုကဟိုမှာထောင်းနေပါကြာသွားသေးတာသူကဇက်ထဲမှာကြာပြီးပြန်ပြီးတော့ထွက်လာတော့မှလို့ပြန်ဆုံတာပေါ့ကဆူဆိုးကောင်လေးပေါ့ဟုတ်မချောတို့ကကိုယ့်ရဲ့စီနီယာကြီးလည်းဖြစ်တယ်ဝါရင်နေဆိုတော့အများကြီးကန့်စင်မိအောင်တော့ကိုလိုက်ပြီးစူးစမ်းထားရတာပေါ့အမတရတော့ခုနအင်တာဗျူးတွေမှာဖြည့်သလိုပဲအဲ့ဒါထောက်ပြီးတော့လောက်ရတဲ့အကျန်းစင်းတွေရှိတယ်အဲ့စင်းတွေဆိုရင်ဒါကတကယ်တန်တားဟိုမှာတုံနာတာဆိုတော့အဲ့ဒါလေးတွေကတော့ဒီတပတ်အတာကိုထိပွားမှာစိုးရင်ရတယ်ပေါ့လေအဲ့ဒီဟာလေးတော့ရှိတယ်အဲ့ဘောမှာကိုတေချာလေးလောက်ရတဲ့ဟာလေးတော့မမရရရှိခဲ့တာဟိုကာရိုက်တာတိုင်းကတော့ကိုကအများကြီးလှုပ်တဲ့ချိန်မှာအများကြီးလှုပ်တာပဲလေဒါပေမဲ့အဲလှုပ်ပြီးွားပြီးပြန်ကြည့်ရင်အာဒီတက်ပို့ပြီးလှုပ်ချင်တယ်ဒီတက်ပို့ပြီးတော့ဒီနေ့မှဒီတက်ပို့လှုပ်ရရဲဆိုတာဖြစ်နေတိလာထပ်ပြီးစူးစမ်းပေါ့လေဟုတ်ခုအားရအောင်တော့လှုပ်ခဲ့တာပဲဒီလိုပဲနောက်ပြန်ကြည့်ရင်တော့ဒီတက်ပို့ပြီးတော့ထပ်ပြီးလှုပ်ချင်တဲ့စိတ်လေးပဲဖြစ်တာအဲဒီကားမှာတော့သူပမာဆုံးစတွေ့မှာပေါ့လေဒီဟာတို့ကစတွေ့မှာသူဘယ်လိုပြောမလဲတော့ကိုလည်းမသိသေးဘူးပေါ့အဲ့ပေါ်နည်းနည်းတော့ဖေးရလို့ဆိုးတဲ့ကာရက်တာမျိုးရိုက်တာကိုကြိုက်မကြိုက်ကတော့စောက်ကြည့်ရမှာပေါ့လေနော်။သူကဗမာကားဆိုရမ်းကြိုက်တာအဲ့ဒါတောက်ချောက်သူကလည်းလိုက်ကြည့်နေတာပေါ့လေ။ရှိတော့တချို့ခန်းလေးတွေကြောင်လည်းတမီးကိုပြလို့မသိတော့တဲ့ခန်းမျိုးလေးဆိုတော့လည်းမပြဘူးလေ။ဒါမဲ့တောက်ချောက်တော့ပြပြနေပါလေ။ဟုတ်။ဒါမဲ့တမီးကဟိုငွေကြက်တဲ့ဒီရိုက်ခွေးနေတဲ့အတူသွားမင်းသားမင်းသမီးနဲ့ပဲတောက်ချောက်တွေ့နေရတော့သူတိတ်အများကြီးတော့ပြောပြစရာမလိုနားလဲတယ်ဒါရုပ်ရှင်ရိုက်နေတာတရုပ်ဆောင်နေတာဆိုတော့လေတကယ်ဖြစ်နေတာမဟုတ်ဘူးဆိုတော့လေသူသိတယ်ပေါ့အဲ့အများကြီးတော့ပြောပြစရာမလိုဘူးထင်ပါတယ်ဟုတ်အဲ့လိုတော့မရှိသေးဘူးခေါင်းကတော့ happy wish ပြန်ပြလိုက်သေးတယ် GA character ကိုလေအမှနွဲ့နေတော့အဲဖေဖေဖေက main ကလေးကြားတယ်ဟာပဲတဲ့ဆိုပြအဲ့ဒါတော့တခါသူပြောတာကြုံမှုတယ်ကိုသားသမီးတိတက်တယ်ဆိုရင်မိဘတိုင်းကပီတီဖြစ်တာပဲလေနော်ကျွန်တော်တို့မှမဟုတ်ပါဘူးမိဘတိုင်းကဒီလိုမျိုးကိုသားသမီးလေးတက်နေတာကိုသားသမီးကိုလူချင်းလူခင်ပေါ်များတာဆိုရင်လူတိုင်းကပီတီဖြစ်ရတာပဲလေကိုလည်းမိဘဆိုတော့ပီတီဖြစ်ပါတယ်ပညာဆိုတော့ယူတိုင်းတော့အများကြီးပါပဲဒီမှာဇလန်ထဲမှာဆိုလဲသားသမီးကိုမိဘအုတ်ထိန်တဲ့နေရာမှာမိဘအိမ်မှာမိဘနှစ်ပါးပူလောင်ပြီးတော့ဒီလိုအမြဲတမ်းပြဿနာတက်နေတော့သားသမီးကအိမ်မှာမပြောတော့ဘူးလေ။ပြောပါဖေတို့မိတို့ကလာလိုက်တာနဲ့ရံဖြစ်နေတာ။ဒါသားသမီးကြီးရဲ့ရင်ထဲမှာအမြဲတမ်းရှိနေတဲ့စံနာပဲ။ဘယ်တော့မှကိုမိဘကိုရံဖြစ်စေချင်ဘူး။ကိုရင်းငငယ်တုန်းကလည်းဒီလိုပဲကို့အဖေတွေမိတွေကိုစကားမများသေးချင်ဘူးလေ။ဒါသားသမီးကြီးရဲ့စံနာပဲ။ဟောမိဘတွေကလည်းငါသားသမီးပဲဆိုပြီးတော့စိတ်ထဲမှာငါလှုပ်ချင်တာလှုပ်လို့ရရလို့မတွက်ပြနဲ့ကို့သားသမီးကိုကိုပြန်ခဲ့ပြီးတော့ပါလေ။ဟိုနေသိနေပေါ့အဲ့လိုမျိုးလေးတော့ကိုကထင်ပါတယ်ဟုတ်ဒါကြတော့အခက်မသိတဲ့ချင်းတတိယရှင်မှာနှခါကြတော့ဒေါသတွေပါမထွက်ရဲဘူးပေါ့ပြောရမယ်မထွက်ဘူးမထွက်တာများရတယ်ဟုတ်တယ်အဲ့လိုအကြီးအကျယ်ရံဖြစ်တာမရှိဘူးဟိုသူနဲ့ကိုနဲ့ကလည်းလို့ဆန့်ကျင်ဘက်တိတ်သွားတာမရှိဘူးလေသူပြောတော့ကိုကနားထောင်တယ်ကိုပြောတော့သူနားထောင်တယ်အဲ့လိုဆန့်ကျင်ဘက်သွားတာမရှိဘူးညာတိတ်မဖြစ်ဘူးမိဘမြတ်တာဆိုတာလူတိုင်းလိုချင်တာပဲလေမိဘရဲ့နှွေထွေးမှုဆိုတာဘယ်သူမှမပေးနိုင်အောင်ဒီနော်ဟိုကြားလူတွေနှွေထွေးတယ်ဆိုတာမိဘကမမီဘူးလေအဲ့တော့မိဘရဲ့နှွေထွေးမှုဆိုတာလူတိုင်းကလိုချင်တာပဲအဲ့တော့ဒီမိဘနှွေထွေးမှုမရတဲ့လူတွေရဲ့စိတ်ထဲမှာဟိုဘယ်လောက်ထိဒီနှွေထွေးမှုကိုငတ်မွနေလဲဆိုတာဒီကားထဲမှာလည်းပြသွားတာဆိုတော့လေဟုတ်ဒါမိဘတွေကတော့ဖြစ်နိုင်ရင်သားသမီးတွေကိုဟိုနှွေထွေးတဲ့မြေတားလေးတွေကိုပေးတင်တာပေါ့လေနော်အခုမှသူက KG စတက်တာဆိုတော့တလနှစ်လလောက်ပဲရှိသေးတယ်ရသေးဘူးလေဒီရွယ်ကကလေးတွေရောက်တယ်မလားမူကြီးမမဟုတ်ဘူးပဲကလေးမှဒီချိန်မှာကောင်းကောင်းရမှာမဟုတ်ဘူးလေကိုရင်းငငယ်တုန်းကလည်းဘယ်ရောက်ဘူးအဲ့တော့မိဘကသူလွဲငါလဲဆိုရင်လိုက်ပြီးပြင်ပေးတာပေါ့လေအခုမိုးကြီးကကာကြီးကမဟုတ်ကာကြီးထရတော့အဲ့လိုလေဖြစ်နေတာပေါ့ဒါတော့ငယ်သေးတာဟုတ်ငယ်သေးတော့မရသေးဘူးကြောင်းတက်တာတနေ့မှမပြည့်သေးတာဟုတ်အဲ့ဒါလေးကိုအမေကတော့ချောက်လိုက်ပြီးပြင်ပေးနေတာပေါ့ဒ
တမီးကအားနေသူအဲ့ရွတ်နေတာသူစရတယ်ကာကြီးကခါခွေကရွတ်နေသူမားတဲ့တကလုံးလေးကိုကြားရင်ကိုကလှမ်းပြီးပြင်ပေးတာပေါ့အဲ့မေကကြားရင်လည်းမေကပြင်ပေးပေါ့တခါကျရင်လည်းမေကလာတမီးဒါဒီလိုဇွရတယ်ဆိုပြီးတင်ပေးတာပေါ့မင်းမသားတော့အခုအိမ်မှာတော့အမေကတော့တောက်လျှောက်တင်ပေးနေတာပေါ့လေဒါပေမဲ့လည်းဟိုဒီလိုတင်ရင်တင်တယ်ပဲတမီးကကလေးတိုင်းကတော့တင်ရင်တင်တယ်တက်သွားမှာပါပဲဒီကတော့အခုအစဆိုတော့မားမှာပဲလေနော်မားရင်လည်းဒီကြောင်းပညာတင်ရင်တင်တယ်မြန်မာသားတက်သွားမှာပဲလေနော်ဟုတ်အဲ့တော့တော့ရှောက်စာစာလုတ်ချင်တယ်လို့ပြောတယ်အဖေမျိုးခေါ်ပြီးစာတင်တယ်သူကပြန်တင်တာဟဲ့လို့ပြန်တင်တယ်ဆိုတော့သူကအဲ့ဆော့တာပေါ့လေဆော့တာပေါ့သူဆက်ဘလောက်ဝိုက်ပုတ်လေးယူပြီးအောင်စာလုံးလေးရေးပြီးလိုက်ဆိုးဆိုပြီးဆုတ်ခိုင်းတာဟဲ့လို့ပြောလေးပေါ့အဲ့သူကမျိုးမျိုးပဲအခုမင်းသမီးဖြစ်ချင်တယ်ခုနေ့ကဆိုရင်ပကြီဆွဲချင်တယ်ဆိုပြီးတော့ကလေးတွေကတော့ဒီချိန်မှာတော့မှန်းလို့မရသေးဘူးပဲလေနော်သူတို့ဖြစ်ချင်တဲ့ဟာလေးတွေကမျိုးမျိုးပြောင်းနေတာဆိုတော့ဘလောက်ပံမှုပေးတော့ရှိတယ်သူဘာပဲလုတ်လုတ်ပေါ့နော်အဲ့ဒါတော့ဟိုရင်အနာဖြူတွေပါလဲဖြေခဲ့ပါတယ်ကျွန်တော်တို့မိသားစုကဒီတပိပေါ်မှာဟိုအကောင်းဆုံးပံ့ပိုးမိမယ်လို့ပဲဟုတ်ဒါလည်းဖြေထားပြီးသားရယ်ဆိုတော့တော်တော်များများသိနေပါပဲဟုတ်အမရှိပါဘူးဟိုသူကအဖေမိစကားနှစ်ခုလုံးနားထောင်တယ်လေနားထောင်တော့တိတ်ပြီးတော့အများကြီး full face ကြမလို့ဘူးမလုံးနဲ့ဆိုရင်သူမလုံးပါဘူးဟုတ်ဟိုအဲဒါပြီးရင်နောက်ထပ်ဇလန်တွေခြိုက်ထားတာနှစ်ခုရှိတယ်ပေါ့နော်အချက်မှပြည့်ရှိသေးရဲ့ပြီးတော့ကြည်လက်မီးရင်ရှင်ပေါ့ကြည်လက်မီးရင်ရှင်လည်းလာလိမ့်မယ်အဲအိဇလန်တွဲရဲ့ထွက်ရအလုပ်ပါလို့ပြောချင်ပါလေအဲဒီမဟာရုပ်တန်ကနေပြီးတော့လွှင့်နေကျွန်မကပြီးလိမ့်ဇလန်တွဲမှာပေါ့လေကျွန်တော်ပါပင်လေးသရုပ်ဆောင်ထားတယ်ကျွန်တော်ကာရက်တာလေးကိုကြည့်ပြီးတော့အဲပရိသတ်ကြိုက်တယ်မကြိုက်ဘူးပေါ့လေပရိသတ်ပေပန်ပန်လေးလည်းပြောပြပေးပါအဲပရိသတ်ကနောက်ထပ်ဘယ်လိုကာရက်တာလေးနဲ့မြင်ချင်တယ်ဆိုတော့လည်းပြောပြပေးပါကျွန်တော်အကောင်းဆုံးကြိုးစားပါမယ်ပြီးတော့ဒီကျမဗီလေဇလန်တွဲကိုမဟာအတ္တိရှိရနေပဲကြည်ပြီးပါလို့ပြောချင်ပါတယ်